Hai. Oma tu siapa lagi? Yang lama nikah berano, cuma yang lama lama nikah berani coba yo, takut kau nikah takut kau lama itu lama tapi yo piam no, yo yang lama orang lagi, lama le nabi orang lagi, lama le nabi orang lagi, channel le, pele follower lama le nabi orang lagi, cuma yang lama nikah, saya piam bima, no, lama bima, cuma yang lama phone ini yang lama tidak, no. Ada tu orang yang alungan minglawa, ya alungan minglawa, lama lagi ni juga lagi bau. Aloma udo yang muri aloma mengelawa lama li ni beta bawang ceno nikah ceno yang muri aloma udo peme no lama li ni beta no aloma aku pentau beta de be beta no pentau beta de no utoi ne pentau beta de ari kau kelu aloma atabe YouTube channel li udo yang YouTube channel li aloma subscribe lama li tu abi ni tapi no be beta kau tahu nggak be Kaya aloma lama le ni beda beda cuma muri aloma takwa kau sai tua mana muri aloma takwa kau sai ku cuma loma itu long tejauh piame muri loma itu long tejauh piame no cuma poma sema mapiu cuma phone ini yo cuma phone muine muri yo udu apa ni beda di lain mana bema ada cuma muri aloma lama le ni biro share lo ya le muri share be di mana cina pentau beda le, tu isu dah pentau beda le, ala udo ya YouTube channel, no, pentau beda le YouTube channel le, along me atabe, cina yang muri along me udo biar le, di mana pentau beda le YouTube channel, lama damoli win ne biar, no, channel le tu abi akau kali tu atabe biar, no, cina yang muri along me mengelaba, di mana udo ya channel, no, ada udo ya channel di mana udo ya channel, no, atikli pun apa deh, udah channel dekli pun ada, channel yang beri alongmet, utoi, dima alongmet channel itu tu apa dia, dima subscriber naik tapi ba, channel yang beri alongmet mengelaba, no,
အဲ့တော့ကျွန်တော်ရဲ့မျိုးတွေအားလုံးပဲမင်္ဂလာပါဒီမှာဥတို့ရဲ့ channel ဒီမှာ link ချပေးထားတယ်နော်မျိုးတွေအားလုံးပဲသိအောင်ပြောတာ channel ကို link ချပေးထားတယ် YouTube channel တွေကိုဝါသနာရှင်ကျွန်တော်ရဲ့မျိုးတွေအားလုံးပဲဥတို့ YouTube channel ရရင်လွှင့်ပေးမယ်နောက်ဘက်ကိုနော်အဲ့ဒါကြောင့်ကျွန်တော်ရဲ့မျိုးတွေအားလုံးပဲဒီမှာ channel လေးကို link ချပေးထားတယ်အဲ့ဥတို့ရဲ့ channel လေးကိုအားလုံးပဲ subscriber တော့အထားပေးပါအကောက်တော့အထားပေးပါကျွန်တော်ရဲ့မျိုးတွေအားလုံးပဲနော်ဒီမှာ channel လေး link ချပေးထားတယ်နော်အဲ့ဒီ link အပြာရောင် link လေးကိုလက်မလေးရင်ဒါမျိုးလေးသွားနှိပ်ပြီးတော့အကောက်တော့အထားပေးပါအဲ့လိုမျိုးလက်မနဲ့နှိပ်လိုက်ရင်ဒီမှာပေါ်လာလိမ့်မယ်ဦးတိုးကြီးလို့ပေါ်လာလိမ့်မယ်နော်ဒီမှာဦးတိုးကြီးလို့ပေါ်လာရင်နော်အားလုံးပဲအကောက်အထားပေးပါနော် channel လေးကိုအားလုံးပဲဒါလေးကိုမိတ်ဆက်ပေးတာပါကျွန်တော်ရဲ့မျိုးတွေအားလုံးပဲမင်္ဂလာပါကျွန်တော်တို့တကွက်ကောင်းရိုက်မယ်ဗရိတ်လဲပြမယ်မျိုးတွေအားလုံးပဲလုံးပိုင်းတစ်လုံးပြမယ်အနီးကပ်နော်မျိုးတွေအားလုံးပဲမင်္ဂလာပါအနီးကပ်ပေါ့ဗျာနော်ကဲအားလုံးပဲ channel လေးကို subscribe မှတ်ရစေတဲ့မျိုး subscribe လက်မမနှိပ်ရစေတဲ့မျိုးလက်မလေးနှိပ်ထားပေးကဲ viewer လေးရက်နေတယ်ဗျာကျွန်တော်ကလက်ကားပေးတာမျိုးတွေအားလုံးပဲ line မှာပေးမှာအဲ့တော့ break ကျွန်တော်ရဲ့မျိုးတွေကိုကျွန်တော် break ပြထားတဲ့ break နဲ့ကျွန်တော်လုံးမိုင်းတစ်လုံးအနီးကဆွဲမယ်ကျွန်တော်တို့ကအရေးကြီးတယ်ပြီးတောက်ကြနေဆိုတော့တကွက်ကောင်းရိုက်မှရတော့မယ်အဲ့တော့ဒါအမျိုးတွေအမြင်မဲ့ကျွန်တော်ရိုက်ပြီးတဲ့9-3ညbreak ဒီ3လုံးပေါင်း38 break 3ည8ဒီ3လုံးပေါင်း38 break 4ဘူးဒီ3လုံးပေါင်း3ည5 break 9-3ညဒီ3လုံးပေါင်း38 break 3ည8ဒီ3လုံးပေါင်း9-3ည break 23ဒီ3လုံးပေါင်း3-5 break အဲ့တော့3-5 break ကိုကျွန်တော်က1-4တကွက်တည်းပေးခဲ့တာမျိုးတွေအားလုံးပဲဒါပေမဲ့ကျွန်တော်ရွေးချက်မယ်9-3 break ကိုကျွန်တော်တို့ရွေးချက်မယ်လုံးမိုင်တစ်လုံးနဲ့ရွေးချက်မယ်ဝင်လာခဲ့ဗျာမျိုးတွေအားလုံးပဲလက်မလေးနှိပ်ပြီးဝင်လာခဲ့ viewer တွေရက်နေတယ်ကျွန်တော်ရဲ့မျိုးတွေအားလုံးပဲကျွန်တော် line မှာပေးတာမှမျိုးတွေက viewer မတက်တော့ဘူးเนาะအဲ့တော့တကွက်ကောင်းပြမလို့မျိုးတွေက viewer မတက်တော့ဘူးဖုန်းမဆက်ကခေါ်ရင်တော့မျိုးတွေက viewer တွေကเนาะအများကြီးပဲအဲ့တော့လက်မလေးနှိပ်ပြီး share လို့ရတဲ့မျိုးတွေ share ထားပြတော့ဒီလောက်နဲ့တော့ကျွန်တော်ရဲ့မျိုးတွေအားလုံးပဲဥတို့လုံးမိုင်တစ်လုံးပြမယ်ကလယ်နာကြလုံးဝချောင်းပိတ်ပြီးရရမယ်ခဏတကွက်တည်းပြမှာမျိုးတွေအားလုံးပဲဝင်လာခဲ့နော်ချောင်းပိတ်ပြီးရရမှာကလယ်နာကြဒီမှာစိုက်ပြပြီးပေးမှာချောင်းပိတ်ပြီးရမှာတကွက်တည်းလုံးမိုင်တစ်လုံးလုံးပိုင်းတစ်လုံးချောင်းပိတ်ပြီးရိုက်မယ်ကျွန်တော်ရဲ့မျိုးတွေအားလုံးပဲဝင်လာခဲ့လက်မလေးနှိပ်ပြီးဝင်လာခဲ့ channel ကို subscribe မှတ်ရစေတဲ့မျိုး subscribe အထားပေးလက်မမနှိပ်ရစေတဲ့မျိုး viewer တွေရက်နေစီတယ်ဗျာနော်မြန်ဝင်လာခဲ့နော်အားလုံးပဲဥတို့နော်ဥတို့ရဲ့ဒီမှာနော်ချပေးထားတဲ့ link ချပေးထားတဲ့ link လေးကိုလည်းအားလုံးပဲအထားပေးဟုတ်လားအားလုံးပဲမင်္ဂလာပါလုံးမိုင်းတစ်လုံးကြည့်မယ်ဆိုရင် comment မှာမှန်ပေးလုံးမိုင်းတစ်လုံးကြည့်မယ်ဆိုရင် comment မှာမှန်ပေးဒီမှာ calendar နဲ့ပြမှာမျိုးတွေအားလုံးပဲလုံးမိုင်းတစ်လုံးကြည့်မယ်ဆို comment မှာမှန်ပေး calendar နဲ့ပြမယ်လုံးမိုင်းတစ်လုံးကြည့်မယ်ဆိုရင် comment ကလေးတွေမှန်ပြန်နော်မျိုးတွေအားလုံးပဲမျိုးတွေ comment မှန်တာမတွေ့ဘူးဘယ်လိုဖြစ်တာ line မကောင်းလို့လား comment တွေမှန်တာမတွေ့ရဘူးဗျာနော်ကျွန်တော်ရဲ့မျိုး comment ကလေးတွေမှန်ပေးပါဦးမင်္ဂလာပါဟုတ်ကဲ့ပါမင်္ဂလာပါ okay ဟုတ်ကဲ့ comment တက်လာပြီနော်ကဲအားလုံးပဲလုံးမိုင်းတစ်လုံးကြည့်မယ်ဆို comment မှာမှန်ပေးကျွန်တော်ရဲ့ပရိသတ်ကြီးကျွန်တော်ရဲ့မျိုးတွေအားလုံးပဲဒီမှာဦးတို့ site ပြမှာနော်ဒီမှာ calendar site ပြပေးမှာမျိုးတွေကိုအားလုံးပဲ site ပြပေးမှာမျိုးတွေအားလုံးပဲမင်္ဂလာပါဦးတို့ site ပြပြီးပေးမှာလုံးမိုင်းတစ်လုံးကို site ပြပြီးပေးမှာဆိုတော့ကျွန်တော်ရဲ့မျိုးတွေကအားလုံးပဲလက်မလေးနှိပ်ပေးထားကျွန်တော်ဖုန်းမဆက်ကပေးမှာမဟုတ်ဘူး line ပေါ်မှာပဲပေးမှာလို့ကျွန်တော်ပြောပြပါပြီနော်ကျွန်တော်ရဲ့မျိုးတွေအားလုံးပဲကဲအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မျိုးတွေအားလုံးပဲကြည့်မယ်တဲ့ကြည့်မယ်ဆိုရင်ကျွန်တော်ရဲ့မျိုးတွေအားလုံးပဲ share ပေးထားလိဗျာ share ပေးထားဒီမှာကျွန်တော်လုံးမိုင်းတစ်လုံးကိုဒီမှာပြမယ်ပြပြီးတော့မှကျွန်တော်ရဲ့မျိုးတွေကိုပြီးမှကျွန်တော်တကွက်ကောင်းပြမယ်လုံးမိုင်းတစ်လုံးကိုဒီမှာကျွန်တော်ရဲ့မျိုးတွေအားလုံးပဲလုံးမိုင်းတစ်လုံးကိုပြမယ်ပြပြီးတော့မှကျွန်တော်ရဲ့မျိုးတွေကိုတကွက်ကောင်းပြမယ်မျိုးတွေအားလုံးပဲကြည့်မယ်ဆိုရင်ကဲအားလုံးပဲဥတို့ဒီ site ကလေးကိုကြည့်မယ်နော်ကြည့်မယ်ဆိုရင်ဒီ site ကလေးကိုကျွန်တော်ရဲ့မျိုးတွေအားလုံးပဲမြင်ရမှာပေါ့ဗျာနော်ကလယ်နာနော်ကလယ်နာကြကျွန်တော်ရဲ့မျိုးတွေအားလုံးပဲမင်္ဂလာပါကလယ်နာကြဟုတ်လားအဲ့တော့ကျွန်တော်တို့တစ်ချက်ကြည့်မယ်လုံးမိုင်းတစ်လုံးကိုဥတို့ပြမှာနော်လုံးမိုင်းတစ်လုံးကိုပြမှာကဲအားလုံးပဲလုံးမိုင်းတစ်လုံးနဲ့ကိုပြမှာကဲကျွန်တော်ရဲ့ပေးသက်ကြီးအားလုံးပဲမင်္ဂလာပါလုံးမိုင်းတစ်လုံးနဲ့ကိုပြမယ်ကဲဒါကြည့်မယ်ဆိုရင်ကဲအားလုံးပဲ comment မှာမှန်ပြီဒါဆိုရင်ကျွန်တော်ရဲ့မျိုးတွေအားလုံးပဲဥတို့ပြမယ်ကဲမြင်ရလားကျွန်တော်ရဲ့မျိုးတွေ site ဒါကလန်နာဆိုတော့ဒါကလန်နာဆွဲထားတာဆိုတော့ကျွန်တော်ရဲ့မျိုးတွေအားလုံးပဲမြင်ရလားဒါတကက်2ကက်3ကက်4ကက်5ကက်ဒါကက်တွေနဲ့ကလန်နာကြကလန်နာလုံးမိုင်းတစ်လုံးမင်္ဂလာပါဟုတ်ကဲ့ပါမင်္ဂလာပါအားလုံးပဲ share လို့ရတဲ့မျိုးတွေ share ပေးတာကဲအားလုံးပဲတစ်ချက်ကြည့်ဗျာလုံးမိုင်းတစ်လုံးနဲ့ကိုပြမယ်တနေကုန်မှာလုံးမိုင်းတစ်လုံးနဲ့ကိုပြမယ်နော်တနေကုန်လုံးမိုင်းတစ်လုံးနဲ့ပြမယ်အဲ့ဒီလုံးမိုင်းတစ်လုံးနဲ့ကျွန်တော်တို့ဒီမဲ့နဲ့ break နဲ့အပီရိုက်ရမယ်ဟုတ်လား break ပါပြအောင်မှထပ်ပြီးတော့ break ကမကျင်တဲ့သေးဘူးထပ်ပြမယ်လုံးမိုင်းတစ်လုံးနဲ့ကဲအားလုံးပဲကြည့်မယ်ဆိုရင်ဒီတကက်ကိုအရင်ကြည့်မယ်
ကျွန်တော်တို့တနင်္လာနေ့မှာကျွန်တော်တို့ပိတ်တယ်ဆိုတော့ကျွန်တော်အင်္ဂါနေ့30ဆိုတော့3ထိပ်စီအဲ့ဒီ3ထိပ်စီတဲ့ကျွန်တော်ရဲ့မျိုးတွေအားလုံးပဲကျွန်တော်တို့လာမဲ့အပတ်မှာလုံးပိုင်တစ်လုံးကျွန်တော်တို့ဆင်းပြရမယ်တပတ်စာ9ရက်တပတ်စာမှာလုံးပိုင်တစ်လုံးဒီ3စီတဲ့9ရက်မျိုးတွေအားလုံးပဲဒီမှာကြည့်ဥတို့ဒီမှာစိုက်ဆွဲထားတယ်ဒီ3စီတဲ့9ရက်တပတ်မှာကျွန်တော်တို့ကြပေးရမယ်တဲ့3ညာ3လို့ကြတယ်ဒါဆိုကျွန်တော်တို့တကက်ကြည့်မယ်တနင်္လာနေ့မှာကြတယ်ကျွန်တော်တို့4ဆိုတာ4ထိပ်စီအဲ့ဒီထိပ်စီကကျွန်တော်တို့ဒီမှာနောက်တစ်ပွဲမှာကျွန်တော်တို့4ပိုင်းတစ်လုံးကြရမယ်3ညာ4တကက်ဒါဆိုရင်ကျွန်တော်ရဲ့မျိုးတွေအားလုံးပဲကျွန်တော်တို့ဒီမှာနောက်တစ်ပွဲကိုကြည့်မယ်50ခွန်5ထိပ်စီအဲ့ဒီ5ထိပ်စီဒီရဲ့ကျွန်တော်လာမယ့်ဘက်မှာကျွန်တော်တို့5ပိုင်းတစ်လုံးကြပေးရမယ်တဲ့ကျွန်တော်ရဲ့မျိုးတွေအားလုံးပဲမင်္ဂလာပါနော်လက်မလေးနှိပ်ပေးထားကျွန်တော်ရဲ့မျိုးတွေအားလုံးပဲလက်မလေးနှိပ်ပေးထားနော်ဒီမှာဘာကျွန်တော်တို့ဘာကြလဲတင်5ဟာလားဒါဆိုကျွန်တော်တို့နောက်တစ်ပွဲကိုကျွန်တော်တက်ပြီးကြည့်မယ်ကျွန်တော်တနင်္လာနေ့မှာတပွဲမှမဖောင်သေးဘူးနော်ဒါကက်တိုင်းကိုကြည့်တာတနင်္လာနေ့မှာကျွန်တော်တို့ကြားတယ်80 8ထိပ်စီအဲ့ဒီ8ထိပ်စီကနောက်တပွဲမှာကျွန်တော်8ပိုင်းလို့ကြားမယ်18လို့ကြားတယ်38လို့ကြားတယ်ထားလိုက်ပါတော့တစ်လုံးကြားသွားရင်ကျွန်တော်တို့ပြီးပြီဒါဆိုကျွန်တော်တို့ဒီမှာ18တပွဲအဲ့ဒီ18တပွဲကကျွန်တော်1ထိပ်စီလာမယ့်ဘက်မှာကျွန်တော်တို့1ပိုင်းတစ်လုံးကြားပေးရမယ်တင်5ထားလိုက်ပါတော့တင်5ဒါဆိုကျွန်တော်တို့ဒီတင်5တပွဲမှမဖောင်သေးဘူးနော်အဲ့ဒီတင်5 1ထိပ်စီအဲ့ဒီတစ်ထိပ်စီကလာမဲ့ဘက်မှာကျွန်တော်တစ်ပိုင်တစ်လုံးကျွန်တော်တို့ကြပေးရပါမယ်တဲ့တစ်ထိပ်စီကကျွန်တော်ဒီမှာတစ်ပိုင်တစ်လုံးကြပေးရမယ်တဲ့ကျွန်တော်ရဲ့မျိုးတွေအားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီမှာပါကြလဲနော်နော်အဲ့တော့ဒီမှာကျွန်တော်ရေးထားတာဗျာနော်ကျွန်တော်ရဲ့မျိုးတွေအားလုံးပဲနော်အဲ့ကျွန်တော်တို့ဒီမှာဘယ်တောင်ရောက်သွားစိုက်ကနော်ခဏလေးဗျာနော်ခဏလေးဇဝေးလေးဖြစ်သွားတယ်နော်အဲ့တော့ကျွန်တော်ရဲ့မျိုးတွေအားလုံးပဲမင်္ဂလာပါဒါတွေကိုမကြည့်တော့နဲ့ဗျာကျွန်တော်ရဲ့မျိုးတွေအားလုံးပဲဒါတွေကအကုန်လုံးထွက်တယ်ကျွန်တော်ဒီနားကိုပဲပြမယ်အရှိကြီးဒီမှာကလန်နာဆိုတော့အများကြီးပဲကျွန်တော်ရဲ့မျိုးကြီးမသိမှဆိုလို့ဒီမှာကျွန်တော်ဒီနားလေးကိုပဲပြမယ်အမျိုးတွေမြန်မျိုးကြီးကြည့်ဒါတွေကလုံးဝမဖောင်းသေးဘူးဒီမှာကြည့်အဲ့ဆိုင်ကကလန်နာလုံးဝမဖောင်းသေးတဲ့ site เนาะအမျိုးတွေအားလုံးပဲအဲ့လောက်အများကြီးကိုမကြည့်တော့နဲ့ဒီနားလေးကိုပဲကြည့်ရဒီနားလေးကိုပဲကြည့်ဒီမှာတစ်ဘူးတနင်္လာနေ့မှာတစ်ဘူးအဲ့ဒီတစ်ဘူးဒီတဲ့ကျွန်တော်တို့ဒီမှာတစ်ပိုင်တစ်လုံး61ဒီနားလေးကိုပဲကြည့်လိုက်40ခွန်เนาะအဲ့ဒီ40ခွန်4ထိပ်စီတနင်္လာနေ့မှာကြားတယ်40ခွန်4ထိပ်စီအဲ့ဒီ4ထိပ်စီကဒီဘွဲမှာကြပြရဒီမှာ3ည4ဒီမှာ3ည4 3ညထိပ်စီအဲ့3ညထိပ်စီကဒီမှာ3ညပဲဒီမှာ3ညလုံးပိုင်းကြမယ်ဒီမှာ3ည5အတိုးပဲကြည့်တော့ဗျာအရှိကြီးတွေကြည့်နေအများကြီးဖြစ်တယ်အဲ့တော့69ထိပ်စီအဲ့ဒီ6ထိပ်စီကကျွန်တော်နောက်တစ်ပွဲမှာကျွန်တော်လာကြပြရမယ်6ပိုင်းနော်နောက်တစ်ပွဲမှာလာကြမယ်6ပိုင်းကျွန်တော်ဒီမှာ64လို့ကြတယ်64က6ထိပ်စီဒါမဲ့ဘက်မှာကျွန်တော်ကြပြရမယ်69ဒါဆိုရင်ကျွန်တော်တနင်္လာနေ့မှာကျွန်တော်ဒီမှာကြပေးရမယ်တင်5တစ်ထိပ်စီအဲ့ဒီတစ်ထိပ်စီကကျွန်တော်ဒီပင်မှာကျွန်တော်တစ်ပိုင်းတနင်္လာနေ့ကြမယ်တစ်ထိပ်စီကကျွန်တော်ဒီမှာတစ်ထိပ်စီတစ်ပိုင်းနဲ့ကျွန်တော်ဩကွက်ရိုက်ရမှာเนาะဒါတနေကုန်ပြောတာเนาะဒီမှာတနင်္လာနေ့ကြရဲ့တစ်ထိပ်စီအဲ့ဒီတစ်ထိပ်စီကကျွန်တော်ဒီပင်မှာကြပေးရမယ်ကျွန်တော်ဒီမှာဖောင်းပွဲဒီမှာကနန်းတော့မထည့်ရသေးဘူးဗျာကျွန်တော်ဒီမှာကနန်းမထည့်ရသေးဘူးเนาะအဲ့တော့ကျွန်တော်ဒီမှာတစ်ကမကြသေးသည့်အတွက်ကျွန်တော်ဒီနေ့တောက်ကြနေတနေကုန်မှာတစ်ပိုင်ကကျွန်တော်တို့ကြပေးရမယ်အဲ့တော့တစ်ပိုင်ကြပေးရမယ်ဆိုရင်ကျွန်တော်တို့ဂျောင်းပိတ်ပြီးရရမယ်တစ်ပိုင်เนาะအဲ့ဒီတနင်္လာနေ့မှာဒီမှာကျွန်တော်ဝိုင်းထားတဲ့လုံးဝမဖောင်းသေးဘူးတပွဲလုံးအဲ့ဒီကလန်နာအကုန်လုံးကိုလိုက်ကြည့်လိုက်လုံးဝမဖောင်းသေးဘူးเนาะဖောင်းပွဲတပွဲမှမရှိသေးဘူးဒီတပွဲမှာဖောင်းရင်တော့လည်းမတက်နိုင်ဘူးဗျာเนาะအဲ့ဒါကြောင့်ကျွန်တော်တို့တနင်္လာနေ့မှာကြားတဲ့အဲ့ဒီတင်5တစ်ထိပ်စီကဒီပင်မှာဒီ9ရက်မှာကျွန်တော်တို့တစ်ပိုင်တစ်လုံးဆင်းပေးရမယ်အဲ့တော့ကျွန်တော်တနင်္လာနေ့အင်္ဂါလည်းမဆင်းဘူးကြာတာပရိတ်လည်းမဆင်းဘူးတောက်ကြနေအဲ့တော့တောက်ကြနေမှာကျွန်တော်တစ်ပိုင်နဲ့ကျွန်တော်ဩကွက်ရိုက်ရမှာကျွန်တော်ရဲ့မျိုးတွေအားလုံးပဲဥတို့ပြထားတဲ့အဲ့တော့တစ်ပိုင်ကိုဩကွက်ရိုက်ရမယ်အဲ့တော့ကျွန်တော်ရဲ့အမျိုးတွေကိုကျွန်တော်ပြထားတဲ့တစ်ပိုင်ကိုကျွန်တော်လည်းပြထားတယ်အဲ့တော့တစ်ပိုင်ဆိုရင်တဲ့ကျွန်တော်တို့ကဗရိတ်နဲ့ချုပ်ပြီးကြည့်မယ်အမျိုးတွေအားလုံးပဲတစ်ချက်ကြည့်ဗရိတ်နဲ့ချုပ်ပြီးကြည့်မယ်နော်အဲ့တော့ brain နဲ့ချုပ်ပြီးကြည့်မယ်ဆိုရင်ကျွန်တော်ကတကွက်သေးပဲရိုက်မယ်မျိုးတွေကိုကျွန်တော်ပေးထားတာ14เนาะအဲ့တော့14ပေးထားဒါပေမဲ့ကျွန်တော်14တော့မိမ့်မတင်14ဘာကြောင့်မိမ့်မတင်လဲလို့ကျွန်တော်တစ်ချက်ကြည့်မယ်အဲ့တော့ဒီမှာ9-3ည brain နှစ်ဒီသုံးလုံးပေါင်း9-3ည brain ကိုတဲ့ကျွန်တော်ကတကွက်ကောင်းရိုက်မယ်ဆိုရင်4-4-3ညဒီ4-4-3ညကနန်းသုံးလုံးပေါင်း8ကို3ည8လို့ brain 8နဲ့ရိုက်9-3ည9-3ညဒီသုံးလုံးပေါင်း9ကိုတဲ့23နဲ့5 break လို့ရိုက်ဒါဆိုရင်8-3ညနဲ့ဒီသုံးလုံးပေါင်း3ည
ရှစ်တုံညာနဲ့ဒီသုံးလုံးပေါင်းတုံညာကိုတုံညာပရိတ်လို့ကျွန်တော်တို့ကတစ်ချက်ဝင်မယ်မျိုးတွေအားလုံးပဲရှင်းလားဒီမှာကျွန်တော်ရေးပေးမယ်ဗျာဒီသုံးလုံးပေါင်းချင်းစီရှစ်ကိုရှစ်ပရိတ်လို့ဝင်တယ်ဒီသုံးလုံးပေါင်းငါးကိုငါးပရိတ်လို့ဝင်တယ်ဒီသုံးလုံးပေါင်းတုံညာကိုတုံညာပရိတ်လို့ကျွန်တော်တို့ဝင်ပေးရမယ်တဲ့တုံညာပရိတ်ကျွန်တော်တို့ကဒီမှာတစ်ပိုင်ကကျွန်တော်တစ်ထိတ်ကဒီမှာကျွန်တော်ဟိုတနေ့ကပြထားတယ်တစ်ထိတ်ကရှိနေပြီเนาะအဲ့တော့ကျွန်တော်တို့တစ်ထိတ်ကရှိနေပြီကျွန်တော်ဟိုတနေ့ကပြထားတယ်အမျိုးတွေအမြင်ပဲဒီသုံးလုံးပေါင်းတုံညာဒီသုံးလုံးပေါင်းရှစ်ဒီသုံးလုံးပေါင်းသုံးဒီသုံးလုံးပေါင်းတစ်ပိုင်ဒီသုံးလုံးပေါင်းတုံညာထိတ်ဒီသုံးလုံးပေါင်းကြီးဒီနှစ်ထိတ်ဒီသုံးလုံးပေါင်းတစ်ထိတ်အဲ့တော့တစ်ထိတ်ကရှိနေပြီဆိုတော့ဒီသုံးလုံးပေါင်းရှစ်ကိုရှစ်ဒီသုံးလုံးပေါင်းရှစ်ကိုရှစ်ပရိတ်ဒီသုံးလုံးပေါင်းငါးကိုငါးပရိတ်ဒီသုံးလုံးပေါင်းတုံညာကိုတုံညာပရိတ်ဒါဆိုရင်ဒီသုံးလုံးပေါင်းကြီးဒီ3နဲ့ဒီသုံးလုံးပေါင်း3နဲ့ဒီသုံးလုံးပေါင်း3မဲ့ဆိုရင်ဒီမှာပရိတ်ဒီဘာပရိတ်လို့ဝင်ရမယ်ကောမမမှန်ပြီကျွန်တော်ရဲ့မျိုးတွေအားလုံးပဲကောမမမှန်ပြီကဲအားလုံးပဲကျွန်တော်ရဲ့ပြော80ကျော်ကောမမမှန်ပြီကိုကျွန်တော်ရဲ့မျိုးတွေအားလုံးပဲကဲမှန်ဗျာနော်ဘာပရိတ်လဲပရိတ်ဒီဘာပရိတ်လဲကောမမမှန်ပြီကျွန်တော်ရဲ့မျိုးတွေအားလုံးပဲမှန်ပြီဒီသုံးလုံးပေါင်း4438ပရိတ်ကို38 939ပရိတ်ကို9ပရိတ်ကို25ရှစ်တုံညာနဲ့ဒီသုံးလုံးပေါင်း9ကို9ဒီသုံးလုံးပေါင်းတုံညာကိုတုံညာပရိတ်လို့ဝင်မယ်ဒါတုံညာ BK အဲ့တော့983နဲ့ဒီသုံးလုံးပေါင်း3 832နဲ့ဒီသုံးလုံးပေါင်း3ဒီသုံးလုံးပေါင်းပြန်3မယ်ဆိုရင်3ချက်ရိုက်မယ်ဆိုရင်3ရှိလို့ဘာပရိတ်ဝင်မှကျွန်တော်တို့က3ဖြစ်မှာလဲကောမမှာမှန်းပြီကဲ view 90ကျော်ကျွန်တော်ရဲ့မျိုးတွေအားလုံးပဲမန်းပါအောင်ဗျာเนาะကျွန်တော်ရဲ့မျိုးတွေအားလုံးပဲ19တဲ့ရှယ်လာတယ်ဗျာเนาะကျွန်တော်ရဲ့မျိုးတွေအားလုံးပဲမင်္ဂလာပါเนาะတကယ်လာပါတယ်ဒီမှာရေးမယ်ကြိုက်ရင်ကြိုက်မကြိုက်ရင်ကျွန်တော်ရဲ့မျိုးတွေအားလုံးပဲဥတို့တို့ကနန်းရေးမယ်เนาะကျွန်တော်ရဲ့မျိုးတွေအားလုံးပဲ10 break မှန်တယ်เนาะ10 break 10 break ကကျွန်တော်တို့10လို့လဲထည့်လို့ရတယ်เนาะ10လို့လဲထည့်လို့ရတယ်ဒါအမျိုးတွေကိုယ့်ဘက်ကိုထည့်ကျွန်တော်ရဲ့မျိုးတွေအားလုံးပဲဟုတ်လားကျွန်တော်ပြသွားပြီเนาะအဲ့တော့ကျွန်တော်ရဲ့မျိုးအားလုံးပဲဥတို့ကနန်းစီမယ်เนาะကနန်းမစီခင်မှာနောက်တော့ရောပြန်ပြမယ်ဒီသုံးလုံးပေါင်း8ကို8ပရိတ်ဒီသုံးလုံးပေါင်း9ကို9ပရိတ်ဒီသုံးလုံးပေါင်း3ညကို3ညပရိတ်983နဲ့ဒီ3 832နဲ့ဒီ3ဒီ3ပြ3ချက်ရိုက်မယ်ဆိုဒီမှာ3ရှိလို့3ညပရိတ်ဝင်မယ်ဒါဆိုရင်ကျွန်တော်ရဲ့မျိုးအားလုံးပဲเนาะအားလုံးပဲ comment မှာမှန်းပြီး view 90ကျော်အဲ့တော့ကျွန်တော်တို့ကနန်းစီမယ်ကျွန်တော်တို့ကနန်းစီမယ်ကျွန်တော်ရဲ့မျိုးတွေအားလုံးပဲကနန်းစီလိုက်မယ်တစ်ချက်ကြည့်လိုက်မျိုးတွေအားလုံးပဲတစ်ချက်ကြည့်သွားအဲ့တော့ကျွန်တော်တို့ကတနေကုန်မှာကျွန်တော်တို့နှစ်ဘယ်နှစ်ရက်လဲမသိဟော2ရက်ကျွန်တော်တို့က2ရက်နေ့တနေကုန်မှာတစ်ပတ်သည်ဒါတလုံးထဲကိုကျွန်တော်ရွေးချက်တာတစ်ပတ်သည်တနေကုန်ဆွဲမယ်တနေကုန်မှာတစ်ပတ်သည်လို့ကျွန်တော်ပြောပြီနော်တနေကုန်တစ်ပတ်သည်2ရက်နေ့ဒီမှာရေးမယ်ဗျာတနေကုန်ဟာလားတနေကုန်မှာနှစ်ပတ်သည်တစ်ပတ်သည်ကျွန်တော်ရဲ့မျိုးတွေအားလုံးပဲကြိုက်ရင်ဆွဲကြောင်ပိတ်ရိုက်မယ်တစ်ပတ်သည်မိတ်စပယ်ရှယ်တကွက်ထဲရိုက်မယ်ဆိုရင်19မိတ်နော်19ရမိတ်အဲ့တော့ကျွန်တော်ရဲ့မျိုးတွေအားလုံးပဲဒူမိတ်ရိုက်မယ်1လေးအဲ့တော့မိတ်ဒါဒူမိတ်ကျွန်တော်ရဲ့မျိုးတွေအားလုံးပဲဒူမိတ်နော်ကဲအားလုံးပဲအဲ့တော့ကျွန်တော်တို့က1ကိုအဲ့တော့1လေး1ကမိတ်ကျွန်တော်ကပြန်ပြီးထုတ်လိုက်တဲ့အနီးကပ်ပေါ့ဗျာနော်1မိတ်82တို့ဘာလို့လဲကြိုက်ရင်တော့ထိုးတုံညာပရိတ်82တို့ဘာလို့လဲကိုကြိုက်ရင်ကိုထိုး82 64ဘူပရိတ်ကြီးအများကြီးရဲ့ကိုအမျိုးတွေကြိုက်ရင်ထိုးဒါကျွန်တော်ကတစ်တလုံးကတနေကုန်ရှိလို့တစ်ကိုကင်ပြီးပေးတာအဲ့တော့ကျွန်တော်တို့ရံမယ်ဗျာ13ရံမယ်ကျွန်တော်ရဲ့မျိုးတွေအားလုံးပဲ13ရံမယ်15ရံမယ်ကျွန်တော်တို့16ရံမယ်ဟုတ်လားအဲ့တော့ကျွန်တော်ရဲ့မျိုးတွေအားလုံးပဲမွေးကနန်းထိုးနိုင်တဲ့မျိုးတွေကမွေးကနန်းဆက်လိုက်ပါကျွန်တော်ရဲ့မွေးကနန်းကဘာလဲ60 65 10 15ဒါမွေးကနန်းလိုက်နိုင်တဲ့မျိုးတွေဆက်လိုက်မလိုက်နိုင်တဲ့မျိုးတွေကနာနော်ဒါဥတို့ပေးခဲ့တယ်ကျွန်တော်ရဲ့မျိုးတွေအားလုံးပဲ13 15 16အဲ့တော့တနေကုန်မှာကျွန်တော်ရဲ့မျိုးတွေအားလုံးပဲမင်္ဂလာပါကျွန်တော်တို့တနေကုန်တော့ဆွဲမယ်ဗျာတစ်ပတ်ဒီကိုဆွဲမယ်ညနေဆိုရင်တစ်အဲ့ဒီတစ်ကဒီမနေ့မကြိုင်ညနေကိုလည်းကျွန်တော်ကတစ်နဲ့ပဲအော်ကွာထပ်ထုတ်ပြီးထပ်လိုက်ရှိုးတက်လာခဲ့မယ်နော်ဒါပေမဲ့လောလောဆယ်ဒီမနေ့ကျွန်တော်တစ်ကင်နေအဲ့တော့တစ်ပတ်ဒီတစ်ကိုမိန်တစ်လေးတစ်3 15 16ကနန်း9ခွက်တော့ပေးတယ်အဲ့တော့မွေးကနန်း66ကဆက်လိုက်မယ်ဆိုရင်တနေ့တာမှာကျွန်တော်ရဲ့မျိုးဆက်လိုက်ပါတနေ့ကုန်ဆက်လိုက်ဆက်မလိုက်နိုင်လဲနာအဲ့တော့ကျွန်တော်တို့တစ်လုံးနဲ့ပဲတစ်ပတ်ဒီတစ်လုံးနဲ့ပဲကျွန်တော်တို့ထုတ်တယ်ဗျာနော်မျိုးတွေအားလုံးပဲ
82ကောင်းတာကောင်းတယ်ဘူပရိတ်ဆိုရင်82လဲကောင်းတယ်64လဲကောင်းတယ်ဘူပရိတ်ဆိုရင်64လဲကောင်းတယ်82လဲကောင်းပါတယ်เนาะအဲဘူပရိတ်ဆိုရင်ဒါလေးတွေကြိုက်တယ်ပေါ့ဗျာเนาะဘူပရိတ်ဆိုရင်6482ခွန်เนาะကျွန်တော်ဘာပဲဖြစ်ဖြစ်ကျွန်တော်တစ်မပါလို့မကြိုက်ဘူးတစ်ကကြောင်ခုနကလန်နာကြဒီမှာကလန်နာအစီကြောရလဲကျွန်တော်ရဲ့မျိုးတွေအားလုံးမှအဲ့ဒီလုံးဝဖောင်းဝက်ဒါမှင်လေးတွေဝိုင်းထားတာလုံးဝဖောင်းဝက်မရှိဘူးတစ်ပတ်သည်ချောင်းပေးပြီးတနေ့ကုန်မှရိုက်ပေးရမယ်အဲ့ဒီတနင်္လာနေ့တစ်ထိပ်စီကဒီနေ့တောက်ဒီတစ်ပတ်မှာတောက်ကြနေမှာတနေ့ကုန်တစ်ဒါမူဆိုင်ကြမယ်ဆိုရင်ပေါ့ဗျာเนาะမကြရင်တော့လည်းမတက်နိုင်ဘူးကြပေးရမယ်ဆိုရင်တစ်တလုံးပိုင်းเนาะဒါကြောင့်ကျွန်တော်ရဲ့မျိုးတွေအားလုံးပဲဗရိတ်ဒီကျွန်တော်ရဲ့မျိုးတွေအားလုံးပဲဒါလေးကိုဖလင်ရှော့ရိုက်ပြเนาะမျိုးတွေအားလုံးပဲဖလင်ရှော့ရိုက်သွားပလင်ရှော့ရတော့ကျွန်တော်တို့အဲ့ဒီကနန်း main special နှစ်ကွက်ကိုကြိုက်တယ်ဗျ1-9နဲ့1-4ကိုတင်ပြန်နော်အဲ့တော့1-3 1-5 1-6ကတော့ရန်အဲ့တော့ကျွန်တော်ရဲ့မျိုးတွေအားလုံးပဲဒါလေးတို့ရန်တာနော်အဲ့တော့ဗရိတ်ဒီ3ညဗရိတ်လို့တွေ့တယ်အဲ့တော့ကျွန်တော်တို့ကဒီမှာလဲ9-3ညဗရိတ်ရှိတယ်အဲ့တော့ဒီမှာလဲ10ဗရိတ်ဒီမှာ9ဗရိတ်ဒီမှာ3ညဗရိတ်ဒီ3လုံးပေါင်း3ဒီ3လုံးပေါင်း3ဒီလုံးပေါင်း3ဆိုရင်3ရှိလို့3ညဗရိတ်အဲ့တော့3ညဗရိတ်ကလည်းကောင်းသည့်အတွက်ကျွန်တော်ရဲ့မျိုးတွေအား3ညဗရိတ်ကောင်းသည့်အတွက်ချုပ်နိုင်ရင်8-3ခွန်6-4-1-9ချုပ်3ညဗရိတ်ကိုချုပ်နိုင်တော့ချုပ်အပူကြနိုင်လားတဲ့ကျွန်တော်ဖောင်းပြီးတရက်အပူလို့ခနန်းပြန်လို့ကျွန်တော်ကမကြိုက်ဘူးမျိုးတွေကြိုက်ရင်ထိုးကျွန်တော်ကအပူမကြိုက်ဘူးခနန်းပြန်မကြိုက်ဘူးကြမယ်ဆိုရင်တော့ကျွန်တော်ထဲ့မပေးဘူးเนาะအမျိုးတွေကတော့ကိုကြိုက်ရင်ကိုထိုးပေါ့အပူလို့ခနန်းပြန်လို့ကျွန်တော်မကြိုက်ဘူးဗျာเนาะကဲဒါကြောင့်မျိုးတွေအားလုံးပဲမင်္ဂလာပါဘူပရိတ်တော့ဘူပရိတ်ပဲအဲ့တော့ဘူပရိတ်မှာတော့မျိုးတွေအများကြီးရှိတယ်ကြိုက်ရင်ထိုးကျွန်တော်ကတော့တကွက်ကောင်းအောင်ပဲရွေးချယ်တယ်1-9ဖုံးမဆက်ကလည်းပေးတာမဟုတ်ကျွန်တော်ရဲ့မျိုးတွေအားလုံးပဲတနေကုန်မှ1ပတ်သည်ဟာလားအဲ့တော့เนาะအဲ့တော့ကျွန်တော်ရဲ့မျိုးအားလုံးပဲနေကုန်မှကျွန်တော်စိုက်ပြပြီးပေးတာเนาะအမျိုးတွေကိုကျွန်တော်ဝိုင်းချင်းရလဲ1ပိုင်းတနေကုန်မှလည်း1ပတ်သည်ဒါကြောင့်ကျွန်တော်ကကောင်းတယ်လို့ပြောတာအမျိုးတွေကိုအာမခံပြီးထွက်ပါမယ်လို့ကျွန်တော်မပြောဘူးကိုမန်ကိုချိန်ပြီးလို့เนาะအဲ့တော့ကျွန်တော်ရဲ့မျိုးတွေအားလုံးပဲကျွန်မကလန်နာဗျာเนาะလုံးဝမဖောင်းအဲ့ဒီကလန်နာအကုန်လုံးမှာအဲ့တော့1ပိုင်းကျွန်တော်ဒီမှာစိုက်ပြတာလဲမျိုးတွေအားလုံးပဲ1ပိုင်းကဲပင်လေးကို follower လက်မလေးနှိပ်သွားပြီးအဲ့ဒီမှာပင်ထောက်ထားတဲ့ဦးတို့ရဲ့ channel လေးကိုလည်းအားလုံးပဲအကောက်အထားပေးเนาะYouTube channel မှာအပင်ထောက်ထားတဲ့တိုးကြီးဆိုတဲ့เนาะ YouTube channel ပင်ထောက်ထားတဲ့အားလုံးပဲအကောက်အထားပေးเนาะမျိုးတွေအားလုံးပဲအကောက်အထားเนาะဒါလေးကိုပြောတာပါဟုတ်လားကဲဒါဆိုဦးတို့ line မောဆင်းပြီ